Hello, Cherry BB Family Midasuri Alobe, Mingla Nyaja Makamia. Tonight, Big Boss Reaction Channel and Tones and Diamond Pianet Josula Bakamia. Okay, the new setting balance, the second year, Nyabai, the Dinu, which not disappear. Okay, to not disappear in the Dinu. Yango, Chicago, that's the end of the Tabo, Nigan, Adam with the Bawaga, Pilare, Blaube Kaimara for Yugo Shibi, General Senator, and then you say she, a champ man. တို့ဆောင်နိုင်အောင်မြင်နေတဲ့စိတ်ကြောင့်ကျွန်တော်ကြားတာကျွန်တော်ဒီစစ်ကောင်စီစစ်အုပ်စုစစ်အာဏာရှင်စနစ်ကိုဆက်ပြီးတော့ဖိအားပေးသွားမှာပဲဒါကျွန်တော်ရဲ့ရည်ရည်ချက်ပဲဖြစ်ပါတယ်လို့ KNU ပြောရေးစုခွင့်ရှိသူကဆိုပါတယ်ထားရညဉ့်ညဉ့်နဲ့ကွန်ပျူတာတွေကိုပြည်သူများနဲ့အတူလက်တွဲပေါ်ဆောင်နိုင်ရလို့ငါနိုင်ငံတော်ကစနစ်တိုက်ခိုက်နေသည်တိုင်းသာလက်နက်ကိုအဖွဲ့စည်းများအက
ားအပြင်ရခိုင်မှာခေါင်းဆောင်ကောင်းတွေရရှိနေပြီးအာရခတက်တော်ရဲ့စွမ်းဆောင်ရည်ဟာလည်းရှိကျစရာကောင်းတယ်လို့ဦးကြည်မြင့်ကထောက်ပြပြောဆိုပါတယ်ဟောနော်အဲ့လိုတွေသူ့မှာအဲ့လိုအတွေးတွေသူဝင်နေတာအဲ့လိုလေဖြစ်ကောင်းဖြစ်နိုင်တယ်နောက်တစ်ခုကဒီကောင်ဒီဖြည်းသေးလေးဖြစ်ရင်ဖြစ်နိုင်မယ်အဲတစ်ဖက်ကိုလည်းကြောင်းရင်ကြောက်ရလိမ့်မယ်ဘာလို့လဲဆိုတော့ဒီကောင်ကကိုကျော်စိုးဦးအိမ်ကိုခြေဆဲပင်းဆိုပြီးတော့မှတရားဝင်သူ့ရဲ့Telegram channel မှာသူတင်တယ်ဖြတ်ချပလိုက်တယ်သူတင်တင်ချင်းပဲကျွန်တော်တို့ကအကုန်တီးပြီးသားเนาะကျွန်တော်ကတော့မတီးဘူးပေါ့အမှန်တိုင်းပြောတော့ကိုကျော်စိုးဦးကတီးတယ်သူကစုံတာဟုတ်တရားအစစ်ဆိုတော့ကျော်စိုးဦးကတင်သမားအစစ်ဘူဒါဝတ်တဖျားကြီးပင်ရောပေါ့ကွာကျော်စိုးဦးတို့ကောင်မျိုးတင်သမားအစစ်ဆိုတော့โอเคဒီညမှာတော့ကျွန်တော်노토ရှင်သတင်းတွေမဖက်ပြတော့ဘဲနေပါเนาะသတင်းတွေတစ်ခါတည်းသွားလိုက်ရမှာเนาะအဲ့တော့အရင်ဆုံးကတော့ကျွန်တော်တို့ရဲ့လေးစားတဲ့ဘိုးကြီးညမျိုးစဉ်လိုက်လွင့်ပြီးပြောထားတဲ့3မိနစ်စာဗီဒီယိုလေးတစ်ချက်လောက်ကြည့်လာအောင်เนาะတပ်ခဲအာနာရှင်စနေဟာခုနောက်ဆုံးထွက်တဲ့ဖြစ်ရဲ့ရဲ့ပဲကြံတော့တဲ့အခြေအနေရှိပါပြီ။ဒါပေါ်သိတာလဲဆိုတော့အခုဒီမင်းရထုတ်ပြန်လိုက်တဲ့ပြည်သူချွေးနေပြစီဆိုတော့နိုင်ငံတကာရဲ့လူလားချက်ပေါ်မှာထင်ဟပ်ပြီးတော့ဆက်ပြီးအကြမ်းဖက်ရုံမာဖို့ကြိုးစားမယ်။ဖက်စစ်မိဆာမင်းအွန်လိုင်းအုပ်စုရဲ့ကံလမ်းချက်ကိုကြည့်ရင်တို့ဟာဘလို့မှမရှိနိုင်မကင်နိုင်အခြေအနေရောက်နေပြီ။ချက်ဆက်သွားလို့ရှိရင်လုံးဝတက်လုံးပြိုကွတော့မယ့်အခြေအနေတွေရောက်နေပြီ။သို့မဟုတ်နောက်ဆုံးဆွဲဆန့်မဲ့အာဏာသက်ဆိုးအတွက်ကိုရုပ်ောက်ပဲဗန်းပြဖို့တို့တာလင်းသဘောထားကြီးကြောင်းကဘာကိုဆက်ပြဖို့ဆိုတဲ့ရုံမာလီဆယ်သောအကြံစီနဲ့ဖိတ်ခေါ်လာတာကျွန်တော်ကြားသိရပါတယ်။ဒါတိရောကျွန်တော်ကဥပမာဥပမေယျလေးနဲ့ပြောပြချင်လို့ပါ။ကဘာဝါကြီးရဲ့ဖွဲ့စည်းပုံရပါတော့ကြောက်တုံးကြောက်ဆိုင်ခဲတယ်ဘယ်လိုမှကြောတယ်ဆိုတော့အရာဝတ္ထုပဲဖြစ်ဖြစ်စီသူ့မှာဖွဲ့စည်းထားတာရှိပါတယ်ဂျားထဲမှာတဘာဝလည်းဖြစ်တည်နေတဲ့ပက်ချားရိုက်တွေအလွာလိုက်တွေပေါင်းဆက်ထားတဲ့အနေထားတွေရှိပါတယ်စစ်တပ်ဆိုလည်းပဲတပ်သားလူတစ်ချက်ကြီး CSN RSM စသဖြင့်အလွာလိုက်ထွားလိုက်နေသူအလွာလိုက်တွေဖွဲ့စည်းထားတာရှိအခုဖြစ်ပေါ်လာတဲ့နောက်ဆုံးဖက်စစ်ဒီမိစာကောင်မင်းအွန်လိုင်းရဲ့မဲမဒမာမှုကြောင့်အာနာတင်းရပါတယ်ဆိုတော့ဘယ်လိုမှဖြစ်နိုင်ခြင်းမရှိတဲ့အကြောင်းပြချက်ပေါ်မူတည်ပြီးဖက်စစ်ရုံမာသောအာနာရှင်စနစ်အသက်သွင်းမှုကြိုးပမ်းလာမှုအခြေအနေကိုအောက်ခြေကစစ်တီတပ်သားအလွာလိုက်အလွာလိုက်ဟာအခုဆိုရင်အင်းအားအနည်းဆုံး6000ကနေတသိန်းကျားထေသွားပြီးတဲ့3နှစ်ကျော်ကာလနောက်မှာအခုဆိုရင်အလွာလိုက်တွေမကတိုင်းမှုအစင်းတွေဒီပါဖမ်းဆီးချုံနှောင်နေတာဖြစ်နေပြီဖြစ်ပါတယ်။အတိုင်းမှုတွေအများကြီးထောင်ထဲမှာဖမ်းရုံနဲ့မကဘူးသူတို့ပိုင်ဆိုင်မှုစီးတင်နေပါအလုံးသိမ်းပြီးတော့မင်းအောင်လည်းဟာစစ်သုံးစီးဖြစ်ပြည်သူကိုရဲ့ဆက်သက်ချေမှုမှုရုရှားကတိုက်လေရင်မှုတွေကိုငှားပြီးတော့ကိုယ်နိုင်ငံသူနိုင်ငံသားတွေကိုရဲ့ဆက်သက်ဘုံကျဲတက်ဖြတ်ဖို့ဒီပိုင်ဆိုင်မှုတွေအသုံးပြုလာတာကိုအောက်ခြေကအလွှာတွေဟာဘလို့မှမခံစားနိုင်တော့ပဲねအခုဆိုရင်ဘီကုံရန်ကုံရိတ်ခါကုံတပ်တွင်းတပုံထဖို့အလုံးနီးကပ်နေတဲ့အခြေဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကသဘာဝကပေးလာတဲ့ဘလောက်ပဲခိုင်မာတဲ့ဖွဲ့စည်းပုံရှိပေသေးကျွန်တော်တို့စနစ်တကျဟန်ချက်ညီစိတ်ရှည်ရှည်အချက်မှန်မှန်နဲ့လှုပ်ဆောင်နိုင်ရင်အောင်မြင်နိုင်မယ်ဆိုတဲ့အကြောင်းကျွန်တော်ပြသချင်တာပါ။ဒါဆိုရင်တဘာဝလျောက်ဖြစ်ပေါ်လာတဲ့တောင်ပြုံမှုကြလာတဲ့ကြောက်တုံးကြီးတစ်လုံးဖြစ်နေဒီမှာအလွန်လိုက်အလွန်လိုက်အချက်တွေရှိနေဒီကြောက်တုံးကြီးအကြီးကြီးလောက်ကြီးကြီးအခုဒါကျွန်တော်တို့နေ့ောက်ကြောက်တုံးကြီးကိုတလွားစီတလွားစီဖဲ့ထုတ်ပြီးတော့လမ်းခင်းပြနေတာဖြစ်ကြောက်တုံးကြီးဖြစ်လမ်းမှာပိတ်ဆို့ပြီးတော့လမ်းသားလမ်းသားလေးအနောက်ဆက်ဖြစ်နေတယ်ဆက်သွားလို့မရဘူးမတော်ရင်သွားလို့မရဘူးဒီကြောက်တုံးကြီးကြောင့်တော့ကျွန်တော်ဒီကြောက်တုံးကြီးဒီတိုင်းထားမလားဒီကြောက်တုံးကြီးကိုအစားစီထုချေပြီးတော့လမ်းဖြစ်ပြန်ခင်းအသုံးပြလိုက်ပြီပိတ်ဆို့နေတာစီလည်းဖေရရောက်တယ်ရှုံနုံဘွက်ကြားသွားနေပြီဒီများတို့လည်းလမ်းကောင်းတစ်ခုပေါ်ပေါက်လာမှာဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကခါရတဲ့ပြောင်းလိုက်ဖွဲ့စည်းထားတယ်ဆိုတဲ့အရာကိုကျွန်တော်တို့ကစနစ်တကျစိတ်ရှည်လက်ရှည်နဲ့လိုအပ်တဲ့နည်းပြအောင်မှန်မှန်ကန်ကန်အသုံးပြုပြီး
ခွဲထုတ်ပြနေမှုပဲလို့လဲဆိုတော့ဟောကြည့်ပါကြာလက်ကြနော်ခွဲထုတ်နိုင်မယ်ဆိုရင်သူ့အလွာကိုတော့ဂျားတဲ့တတ်ရှုံနိုင်မှုတော့လို့လားပေါ့။ဒေါင်လိုက်ကြီးကျွန်တော်တို့ကခွဲထိုးဖောက်ပြီးတော့လုပ်နေရင်တော့ပြီးမှာမဟုတ်ဘူး။သူ့မှာမာကြောမှုအဆင့်တစ်ခုရှိတယ်။အဲ့တော့သူ့အလွာအကြားကဘာရှိလဲ။ရှိတဲ့အကြားကိုကျွန်တော်တို့ကစိမစကြထည့်ပြီးအလွာလိုက်အချက်လိုက်ခွာထုတ်ပြီးရောတဲ့နေရာမှာဘူးထစ်နေညစ်မရှိစေပဲခင်းမင်းနိုင်ဖို့ပဲအရေးကြီးတယ်ဆိုတဲ့အကြောင်းဥမာအနေနဲ့ကျွန်တော်တင်ပြပါမယ်။ Okay နော်တွေ့အတိုင်းပဲဘွေးနေမျိုးစရာမှာလက်တွေ့ပြလိုက်တော့နော်။အဲ့တော့ပကြားအပ်နေတဲ့ဒီမေအောင်လိုက်ရဲ့ဖက်စစ်စစ်တဲ့ကြီးကလည်းမကြခင်ပြိုတော့ဘူးနော်အဲ့တော့သူကလည်းအခုချိန်မှာအားကြောင့်လဲမရမကပါနော်တကောင်စင်းတွေကောက်ပြီးတော့စူးစမ်းနေတာဖြစ်ပါတယ်နော်အဲ့တော့သူကဒီတော်လိုက်တစ်ဖွဲ့တွေခေါ်တဲ့ဒရင်နဲ့ပတ်သက်ပြီးတော့ဗောနော်မကြောင်ဆိုးဦးရောလည်းဘယ်လိုမျိုးဥနေလဲဆိုတာတစ်ချက်လောက်သွားကြည့်လားအဲ့ဒီမှာဆိုရင်ဒါစိတ်ဝင်စားဖို့ကောင်းတဲ့အချက်သုံးချက်ကိုပဲတင်ပြပါမယ်ယခုချိန်နေတဲ့ကျင်းပရန်ရှိသည့်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲအတွက်မဲစင်းမှန်ကန်မှုကိုအထောက်အကူပြုစေပြီးတကောင်စင်းကောက်ယူမှုကိုအော်တိုဘာလ၁ရက်နေ့တွင်စတင်ကောက်ယူတော့မှာဖြစ်ပါတယ်ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်မှုလုပ်ငန်းများကိုအားသုံးခွန်ဆိုင်ပြုလုပ်နေတဲ့အချိန်ရဖြစ်ပါတယ်။လက်နက်ကင်လမ်းစဉ်နဲ့အကြမ်းဖက်လမ်းစဉ်တို့ကြောင့်နိုင်ငံတွင်းဖြစ်ပေါ်ခဲ့သည့်ဆုံးရှုံးမှုများကိုထောက်ရှု၍ထာဝရငြိမ်းချမ်းရေးနှင့်ဖွံ့ဖြိုးတိုးတက်ရေးကိုပြည်သူများနှင့်အတူလက်တွဲဖော်ဆောင်နိုင်ရန်အလို့ငါနိုင်ငံတော်ကစန့်ကျင်တိုက်ခိုက်နေသည့်တိုင်းသာလက်နက်ကင်အဖွဲ့အစည်းများအကြမ်းဖက်တောင်ကျန်းသူအဖွဲ့အစည်းများအကြမ်းဖက် PDF များအနေဖြင့်လက်နက်ကင်အကြမ်းဖက်တိုက်ခိုက်သည့်လမ်းစဉ်ကိုဆွတ်လုကပါတီနိုင်ငံရေးလမ်းကြောင်းဖြစ်တော်၎င်းရွေးကောက်ပွဲလမ်းကြောင်းဖြစ်တော်၎င်းနိုင်ငံပြည်ထနာများကိုနိုင်ငံဤလမ်းဖြစ်ဖြစ်ရှင်းနိုင်ရန်ဒါဆက်သွယ်ဆောင်ရွက်ဖို့နိုင်ငံတော်ကနေကန့်လန့်တယ်ပေါ့ဗျာဟောနံပါတ်1လက်ရှိကျွန်တော်တို့ဒါတိုင်းသားလက်နက်ကိုင်အဖွဲ့တွေအဖွဲ့တွေပါမယ်ပြီးရင်ကျွန်တော်အကြမ်းဖက်ဒီ PDF တွေပါမယ်အကြမ်းဖက်တောင်းချမ်းတို့အဖွဲ့စည်းတွေပါတယ်အဲ့တော့ဒီနေ့မှာကျွန်တော်အုပ်စု3ခုရှိပါတယ်တိုင်းသားလက်နက်ကိုင်အဖွဲ့စည်းဆိုတဲ့နေရာမှာနိုင်ငံတော်ကနေပြီးတော့အကြမ်းဖက်အဖွဲ့စည်းအဖြစ်ပီဒီအရအနေနဲ့တကယ်ကိုကျွန်တော်တို့ကိုဒေတာကိုဖွံ့ဖြိုးဖို့လိုချင်တယ်ကိုဒေတာကိုအေးချမ်းကျင်တယ်ဆိုရင်တော့ဒါတပ်မတော်နဲ့ချိတ်ဆက်ပြီးတော့ဒါမိမိတွေရှေ့မှာရှေ့မှာလိုက်ကြည့်လိုက်ပါနိုင်ငံတော်ကနေပြီးတော့ထုတ်ပြန်ချက်တစ်ခုကိုထုတ်တိုင်းပါ NUG ကအဲ့ဒီဟာအရာကိုသူတို့ပြန်ပြီးတော့ဒါတုတ်ပြန်နိုင်တဲ့အနေအထားပဲရှိတယ်ဆာရွက်ရတုတ်ပြန်နိုင်တဲ့အနေအထားပဲရှိတယ်လက်တွဲရတုတ်ပြန်နိုင်အားနေတယ်အဲ့လားဒီတပ်မတော်ကဒီဆာရွက်တွေကိုထုတ်ဖို့လုံငယ်တော့9လ6လလောက်ကဒီစာရဲ့ဒီထုတ်ပြန်ချက်အတွက်သူတို့ဆိုတာထုတ်ပြန်ရမှာအဲ့လိုမလုပ်နိုင်ဘူးတမတော်ကဒီထုတ်ပြန်ချက်တစ်စောင်ထုတ်ဖို့အတွက်လုံငယ်တော့4လ5လလောက်ကနေပြီးတော့ကျွန်တော်တို့ကစီရင်နိုင်ငံရေးကျွန်တော်ခင်ဗျားတို့ရဲ့တော်လှန်ရေးကတစ်နှစ်နှစ်နှစ်ပေါ့ဗျ3နှစ်ပေါ့ဗျာတကယ်ကိုသူတို့ရဲ့ဗတ်လုံးတွေကတကယ်ကိုပြည့်ဝခဲ့ရဲ့လားကဲဒါဆိုတော့တွေ့ရတဲ့အတိုင်းပါနော်ဒီသူ့ဘရဲ့ဒီဖိတ်ခေါ်မှုနဲ့ပတ်သက်ပြီးတော့ကြောင်စိုးကလည်းတော်တော်လေးကိုဒီတော်လိုင်းထွဲကိုပြောနေတာဖြစ်ပါတယ်နော်အဲ NG မပါဘူးဘာဖြစ်နေညာဖြစ်တယ်ပေါ့နော်အဲ့တော့သူရဲ့ဘရဒီဖိတ်ခေါ်တဲ့ကိစ္စနဲ့ပတ်သက်ပြီးဒီဘရကမှဘာမှမစိတ်ဝင်စားဘူးဆိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီဘယ်လောက်ထိစိတ်ဝင်စားလဲဆိုရင်တော်လိုင်းတစ်ဖွဲ့ကြီးအားလုံးကဒီဥစ္စာပြတ်သားဒီငင်းဆိုထားရောနော်သူတို့လောက်အောင်မဲ့ဟာတွေပဲပြောထားတာဖြစ်ပါတယ်နော်အဲ့တော့တခြားအဖွဲ့တွေကလည်းဘယ်လိုမျိုးပြောထားလဲဆိုတာတစ်ချက်တော့သွားကြည့်အောင်နော်ကျဲနေတဲ့စစ်ကောင်စီကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေ PDF တွေနဲ့တော်လှန်ရေးဖွဲ့တွေကိုလက်နက်နဲ့အကြမ်းဖက်လမ်းစဉ်ကိုစွန့်ကာပါတီထောင်ရွေးကောက်ပွဲဝင်ပြီးနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့အပြေရှာဖို့ဆက်သွယ်ဆောင်ရွက်နိုင်အောင်ကန့်လန့်ကြောင်းမနေ့ညကထုတ်ပြန်ပါတယ်အဲ့ဒီထုတ်ပြန်ချက်အပေါ် KIA KNU CNF PDF စတဲ့တော်လှန်ရေးအဖွဲ့တွေရဲ့တုံ့ပြန်ချက်တွေကိုပြပြချင်ပါတယ် KNU ပြောရေးဆိုခွင့်ရှိသူဘဒူစောတန်ပြောတာကဒီနေ့ဒီအချိန်အခါမှာဖြစ်ပေါ်ပြောင်းလဲနေတဲ့အခြေအနေတွေနဲ့လုံးဝမအပ်စက်တော့ပဲထက်ခါတလဲလဲအဲ့ဒီလိုဓာတ်ပြောင်းဟောင်းတွေပြင်ပြန်ဖွင့်နေတာကဘာမှအလုပ်ဖြစ်တော့မှာမဟုတ်ဘူးကျွန်တော်တို့လည်းနားညီတယ်ကျွန်တော်တို့မှာဘုံနိုင်ငံရေးရှိမှန်းချက်ဘုံနိုင်ငံရေးရည်တည်ချက်တွေအကုန်ရှိတယ်ဒါကဘာလဲဆိုတော့တစ်ချက်စစ်တပ်ဟာနိုင်ငံရေးကထွက်ပြီးတော့အယက်သားအုပ်ချုပ်မှုမှာခံယူ professional စစ်တပ်တစ်ခုဖြစ်လာဖို့လိုအပ်တဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်အတိုင်းဆက်သွားရမယ်လက်ခံရမယ်နံပါတ်2အချက် federal ပြည်ထောင်စုတစ်ခုတည်ဆောက်ဖို့အတွက်ဆိုရင်လိုအပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေအသစ်ရေးဆွဲရေးကိုလက်ခံရမယ်တတိယချက်ကတော့နိုင်စင်နဲ့အမျှပြည်သူလူထုအပေါ်ရက်ဆက်ကြမ်းကြုတ်စွာကျူးလွန်ခဲ့တဲ့အမှုကြီးအမှုငယ်ရာဇဝတ်မှုပေါင်းစုံစစ်ရာဇဝတ်မှုအပါအဝင်အားလုံးကိုတာဝန်ခံရမယ် DRA ကိုလက်ခံမယ်ဆိုရင်တော့တွဲဆောင်ဆွေးနွေးပွဲတွေဆိုတာရှိဖို့ဖြစ်လာမှာပါအဲ့ဒီလိုမဟုတ်ပဲအခုလိုပဲဆက်လုပ်နေမယ်ဆိုရင်တော့ကျွန်တော်တို့ကဗတ်ပေါင်းစုံကနေပြီးနိုင်ငံရေးအရာရောစစ်ရေးအရာရောတန်တမာရေးတိုက်ပွဲတွေရောစီးပွားရေးပိတ်ဆို့မှုအပါအဝင်ပြည်သူလူထုလှုပ်ရှားမှုပါမကျန်ပြည်ရင်းပြည်ပနိုင်ငံတကာနဲ့လက်တွဲပြီးတော့
ဒီစစ်ကောင်စီစစ်အုပ်စုစစ်အာဏာရှင်စနစ်ကိုဆက်ပြီးတော့ဖိအားပေးသွားမှာပဲဒါကျွန်တော်တို့ရဲ့ရည်တည်ချက်ပဲဖြစ်ပါတယ်လို့ KNU ပြောရေးဆိုခွင့်ရှိသူကဆိုပါတယ် CNF ပြောရေးဆိုခွင့်ရှိသူဆလိုက်ထန်နီကလည်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ရှေ့လုပ်ငန်းစဉ်၅ရက်ထဲကရွေးကောက်ပွဲအကောင့်ထဲဖော်နိုင်ဖို့ပေါ့ဒါကနိုင်ငံရေးမှာစစ်အာဏာရှင်ဆက်လက်ဆွတ်ဖက်နိုင်ရေးစစ်အာဏာရှင်တက်ဆိုးရှေ့ရေးအတွက်ပါစစ်ကောင်စီရဲ့လှုပ်ရှားလှုပ်ဆင်ကစားကွက်တွေကငါတို့အတွက်ယူနေပါပြီစစ်ကောင်စီဟာနိုင်ငံတကာနဲ့အိမ်နီးချင်းနိုင်ငံတွေရဲ့ပြောဆိုဝေဖန်မှုကနေနိုင်ငံရေးထွက်ပေါက်ရှာနေတယ်လို့လည်းပြောလို့ရပါတယ်ဆိုပြီး CNF ပြောရေးဆိုခွင့်ရှိသူကမှတ်ချက်ပြုထားတာပါနောက်ထပ် KIO ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးကိုမော်ကလည်းဘာကြောင့်အာဏာလွှဲပြောင်းယူလိုက်ရတာလဲဆိုတာကိုထုချေလွာတင်ပြနဲ့၎င်းစရင်ကောက်မယ်ဖြစ်ကြောင်းကြေညာသောထုတ်ပြန်ချက်ဖြစ်နေခေါပုံခေါနီးနည်းနည်းများလိုနေသလားလို့ပါဆိုပြီးလူမှုကွန်ရက်မှာရှင်းသားထားတာပါBPLA ကိုကဲမှုကိုဆောင်ခါက2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာတရားမျှတမှုလည်းမရှိပါဘူး။ငြိမ်းချမ်းရေးလည်းဖော်ဆောင်လို့မရနိုင်ပါဘူး။ဒီဖိတ်ခေါ်ချက်ကိုလည်းကျွန်တော်တို့စိတ်မဝင်စားဘူး။သူတို့ရဲ့တခုတည်းသောထွက်ပေါက်ကိုတရုတ်ဘက်ကပိုထောက်ခံအောင်လုပ်တဲ့ဟန်ပြလုပ်ွက်တစ်ခုသာဖြစ်ပါလိမ့်မယ်လို့ပြောပါရယ်။ SOF တပ်ဖွဲ့မှုကိုအောင်ဆန်ရှာကမင်းအောင်လှိုင်ရဲ့တခုတည်းသောထွက်ပေါက်ကရွေးကောက်ပွဲလုပ်ပြီးတရားဝင်အစိုးရလှုပ်ချနေတာ။တရုတ်ကလည်းအဲ့ဒီအတိုင်းဖိအားပေးနေတယ်ထင်တယ်။တဖက်မှာလည်း EAO တွေနဲ့ PDF တွေရန်ကရှိနေတော့စစ်ရေးအရလည်းပြည်လည်းမရှိတော့ဘူးဒါကြောင့်နောက်ဆုံးအချက်မရှိနိုင်ငံရေးနေလန့်နဲ့ပြန်ပြီးချိတ်ဆက်ညှိနှိုင်းဆောင်ရွက်ကြပါဆိုပြီးဖိတ်ခေါ်တော့တာပါသူရဲ့ဖိတ်ခေါ်မှုကရည်စရာတစ်ခုလောက်ပါပဲဘာတည့်ရမှုမှမရှိသလိုဘာမှဖြစ်လာမှမဟုတ်ပါဘူးတကယ်လို့ဆွေးနွေးညှိနှိုင်းရေးလမ်းစဉ်သွားမယ်ဆိုရင်တော့မင်းအောင်လှိုင်ကအလုံးစုံလက်ရောရမှာဖြစ်တယ်အဲ့ဒီလိုမှမဟုတ်ရင်မင်းအောင်လှိုင်ထွက်ပြေးဖို့ပဲရှိတော့တယ်အဲ့ဒါနောက်ဆုံးလွတ်လန်းပဲဒါတော့လွတ်ဖို့မသေးကြဘူးပေါ့လို့ SOF တပ်ဖွဲ့မှုကဆိုပါတယ်ကဲကြားတိုင်းမနော်ဖွဲ့ပေါင်းစုံကမင်းအောင်လိုင်းကန့်ကွက်လိုက်ပါနော်မင်းအောင်လိုင်းဘာဆက်လုပ်မလို့ဆိုကျွန်တော်ချက်ထပ်ပြီးတော့ကြည့်ကြရပါနော်သူဟာစစ်အာဏာရှင်အဆက်ဆက်ရဲ့တန်းကိုအလူအလဲအခံရဆုံးပြည်နေတစ်ခုဖြစ်ပြီးဒီနေ့ကြုံတွေ့နေရတဲ့အခက်အခဲတွေဟာလည်းနောက်ဆုံးအောင်ပွဲအတွက်စိတ်ထဲနဲ့ခံနိုင်ရည်ကိုစမ်းသပ်နေတာဖြစ်တယ်လို့မြန်မာနိုင်ငံရေးလီလာတုံသက်သူရှင်နေကြီးဦးကြည်မင်းကပြောပါတယ်အမေရိကန်တို့ကို BNN တို့ကနိုင်ခဲ့တာကိုကြည့်မယ်ဆိုရင်လည်းဘလောက်ပဲအင်အားတန်လုံနေပါစေစိတ်ဓာတ်ဟာပိုပြီးအရေးကြီးတယ်လို့သူကပြောဆိုပါတယ်ကျွန်တော်ကတော့ရခိုင်ပြည်သူတွေကိုအများကြီးစာနာထောက်ထားတယ်ကျွန်တော်တို့ဘဝအစ်စ်အာဏာရှင်အဆက်ဆက်တန်းကိုအလူလဲခံခဲ့ရတာပါအခါတုံးကြီးနေတကူပဲကျွန်တော်တို့ကခုမှခံကျွန်တော်တို့ကခုမှခံအဲ့လိုလို့ကျွန်တော်ကတော့ရခိုင်ပြည်သူတွေကိုတောက်ထားပါတောင်းထားပါခင်ဗျားတို့နိုင်ပါပါဒီလိုတစ်ချက်ပြောချင်တယ်နောက်တစ်ချက်ကဗီယက်နမ်ကိုအမေရိကန်ကဒုတိယကမ္ဘာစစ်တစ်ကမ္ဘာလုံးမှာကျဲချတဲ့ဘုံတန်ချိန်သုံးဆကွယ်ကျဲချတာဗီယက်နမ်နောက်ဆုံးစစ်ရှုံးပြီးထွက်ပြေးရအဲ့တော့စိတ်ဓာတ်ပဲစိတ်ဓာတ်ပဲနောက်တစ်ခါခံနိုင်ရည်အဲ့ဒါကိုစမ်းသပ်နေတာအဲ့ဒီဟာတွေကတိုက်ပွဲဝင်စိတ်ဓာတ်တွေကနေပြန်လဲတိဆောက်တဲ့အခါမှာအစာပေါင်းခြေစားအစ20အစ100နဲ့ပြန်လဲတိဆောက်တဲ့စိတ်ဓာတ်တွေရသွားတယ်။ဒါအပြင်ရခိုင်မှာခေါင်းဆောင်ကောင်းတွေရရှိနေပြီးအာရခတက်တော်ရဲ့စွမ်းဆောင်ရည်ဟာလည်းရှိကျစရာကောင်းတယ်လို့ဦးကြည်မင်းကထောက်ပြပြောဆိုပါတယ်။ကဲကြားရတယ်ပေါ့နော်ရခိုင်သတင်းလေးတွေကတော့တကယ်ပေါ့နော်။အခုချိန်မှာနေ့တိုင်းမှာတိုက်ပွဲဖြစ်နေတယ်ပေါ့နော်။ဒါမှမဟုတ်လေဒီပြည်သူလူထုကရခိုင်နဲ့ပတ်သက်လာတော်တော်လေးကိုခိုင်မာတဲ့ဆုံးဖြတ်ချက်တွေနဲ့အားပေးနေကြတွေ့ရတယ်ပေါ့နော်။အဲ့တော့အာရခတမတော်အေးရတော့မကြခင်လဲသူ့ပြည်နယ်တစ်ခုလုံးထိချိုက်မှန်မဲ့အခြေအနေမှာရောက်နေပါပြီနော်ဟုတ်ကဲ့ကျွန်တော်နောက်တစ်ကြည့်ရမှာတော့ဒီဘောမတွေလောင်တဲ့အခါပေါ့နော်ဘောမတွေအချင်းချင်းတစ်ခုတော့တအားကြိုက်နေကြပါနော်အဲ့တော့အာဒီဟောင်မင်းကိုဝိုင်းပြီးမှပဲနော်ပြန်ပြီးတော့စော်နေကြတယ်ဒီဘောဟင်းတို့အဖွဲ့တွေကိုအားလုံးကိုနော်ဒီဘောမတွေအားလုံးကိုစုပြီးတော့ reaction လုပ်ထားတဲ့ကိုစီရဲ့ပြည်သူချက်လောက်သွားကြည့်လာအောင်နော်အဲ့ဒီခွဲလောက်မှာကျွန်တော်ဖုံးဆက်လာဖုံးဆက်တော့ကျွန်တော်ဖုံးဆင်းတော့ဘလူးဖုံးမှန်းလည်းမသိအာကျွန်တော်လည်းမပြောနောက်တော့ဖုန်းကန်လိုက်တော့ဒီကောင်ကကျွန်တော်ကိုဆဲပါလေဆဲတော့ကျွန်တော်လည်းပြန်ဆဲတယ်ပေါ့နော်ပြန်ဆဲတယ်အာဟိုတန်ရဖေးတာပေါ့ဗျာဒါကတော့နော်ပြောတော့ तू ကဘာတွေပြောလဲဆိုတော့အာကျွန်တော်အချောက်ပေါ့မင်းနေပြီးတော့မှရှီတော့မှမဆက်ဘူးလို့ဘာလို့ညာတော့ကျွန်တော်နေပြီးတော့မှဟိုလိုက်လွင်ပြီးတော့ပေါ့နော်နေပြီးတော့ရောက်တဲ့အချိန်တွေက तू ဆက်ရမှာလေနော်မဆက်ဘူးအဲပြောချင်တာအဲ့အရာတွေတော့အဓိကမဟုတ်ဘူးနိုင်ငံအတွက်တိုင်းပြည်အတွက်ဒီလိုလူမျိုးတွေစိုးရင်ရတယ်ဆိုတော့ဘာကြောင့်ပြောရလဲအချင်းချင်းတောင်မှအချင်းချင်းတောင်မှဘယ်လိုမျိုးစိတ်ဓာတ်ထားကြလဲဆိုတာကြည့်ချင်အဲ့ဒါပုတ်ခွေးတွေရဲ့ဇယက်ကြည့်လားတယောက်နဲ့တယောက်တစ္ဆာရှိလို့စီးလုံးတာမဟုတ်ဘူးเนา
ဒီကောင်လေးဆက်ကြည့်မရိပစောပစောကြည့်နေအနေကြတော့ကျွန်တော်ဆဲတယ်ဆဲပြီးတော့မင်းရဲ့ပြုံးနဲ့အင်းလေးဆောင်မင်းပေးရလားတဲ့ကျွန်တော်သူကလူလာနေတယ်နော်လာမေးတယ်ဆိုတော့ဒါကကျွန်တော်တို့ကတိုင်းပြည်ကောင်းဖို့နိုင်ငံကောင်းဖို့နော်တိုင်းပြည်အေဂျင်စီချင်းလို့အကုန်လုံးအဖက်ဖက်ကပေါ့ဗျာဥဒ္ဒေချက်တွေလူတွေကိုသူကတိုက်ခိုက်လာတယ်ဆိုတဲ့ဟိုကသူ့မှာနံပါတ်1အချက်ကမနာလူတဲ့ တတိမမန်နဲ့ဒီရှစ်ဆက်ရှစ်ကတော့ကိုသွားပြီးတော့မှာပေါ့နော်တတိမမန်နဲ့စိတ်ပေါ့နော်တတိမမန်လို့ပဲနော်တတိမမန်လို့ပဲတော်နိုင်ဒီမိုကရေစီတော်နိုင်ဓမ္မဘောမှာဘောဟန်ရောက်နေတာပေါ့ဟုတ်တယ်မလားတတိမမန်လဲလူဆိုရင်ရောက်เสียလားအဲ့လိုရှင်းနေတဲ့ဟာကြီးပေါ့နော်ကြားမပီတာတဲ့စိတ်ပေါ့နော်အဲ့လိုတွေသူ့မှာအဲ့လိုအတွေးတွေသူဝင်နေတာအဲ့လိုမျိုးလေဖြစ်ကောင်းဖြစ်နိုင်တယ်နောက်
့အိမ်ကိုဂျေးဆဲဘင်းဆိုပြီးတော့မှတရားဝင်သူ့ရဲ့ Telegram Channel မှာသူတင်တယ်ဖြတ်ချပလိုက်တယ်သူတင်နေချင်းပဲကျွန်တော်တို့ကအကုန်တီးပြီးသားเนาะကျွန်တော်ကတော့မတီးဘူးပေါ့အမှန်တိုင်းပြောတော့ကိုကျော်စိုးဦးကတီးတယ်သူကစုံတာဟုတ်တရားအစစ်ဆိုတော့ကျော်စိုးဦးကတခင်သမားအစစ်ဘူနာဝတ်တာဖရားကြီးသင်ရောပါကွာကျော်စိုးဦးလူကောင်မျိုးတခင်သမားအစစ်ဆိုတော့အော်ဘာလို့မြေပြင်တရင်အချက်လက်ကိုပဲတိုင်းပြည်ရလူတွေသိအောင်ပေးတာဟုတ်အဲ့တော့ကိုကျော်စိုးဦးရဲ့အိမ်နံပါတ်ကိုဂျေးဆဲဘင်းမှာနေပါတယ်ကိုကျော်ဘူးစိုးဦးစီးတဲ့ကားဆိုပြီးတော့မှပုံရိုက်တင်လိုက်တယ်အဲ့ဒီမှာနံပါတ်1အချက်တကယ်တမ်းကျရင်ကိုကျော်စိုးဦးကမြန်မာနိုင်ငံအတွက်နော်ကိုကျော်မျိုးမင်းတို့ကိုကျော်စိုးဦးတို့ဒီသူတို့နှစ်ယောက်ကတွဲနေမှာပဲကျွန်တော်ပြောတိုင်းတို့နှစ်ယောက်ပါပြင်ပြပူးနေလို့လားကျော်စိုးဦးနဲ့ကျော်မျိုးမင်းကသူတို့နှစ်ယောက်ကတွဲနေတယ်ဆိုတော့ဒီမှာတော့တလင်းလာကိုယ်ဖြင့်ပူးလို့ဒီကောင်ကောင်အဲ့လိုပူးနေတာမြင်နော်အဲ့လားတလိဆံဝါထားတယ်နော်ဒီမှာကြည့်ဒါအချင်းချင်းတော့ဖြစ်နေကြတဲ့ပုံလေးကြည့်ဟုတ်တယ်တော့ကောင်းမင်းကဟိုမှာဒက်ဆောနေတာကြည့်အဲ့လားသူဖုံးဆက်တဲ့အတန်ဖိုင်ကကျွန်တော်ကလူကြီးတယောက်ကိုနေပြီးတော့မှပြလိုက်မှဒါသူဆက်လာတဲ့အတန်ဖိုင်သူဘာတွေပြောထားလဲဆိုတော့ဒီလူမတဒီလူကမတမာသူလူထဲမှာပါတယ်နော်ကျွန်တော်အိမ်လေးစာပြင်ဦးလင်းအိမ်လေးစာလည်းမင်းပေးရလားလို့ပြောတယ် तू ကလာမှာမဟုတ်ဘူးနော်အဲ့ဒီကသူ့ကိုစောင့်ကြည့်ရမယ်လူတွေမှာပါသွားပြီတိုင်းပြီးတော့နိုင်တဲ့အတွက်ပေါ့နော်ဒီအောင်သူကြန့်ခံရင်လည်းဖွင့်ပြွေးရုံထဲမှာသူ့ကိုထားတာကတော်တော်လေးကိုမားနေပြီလို့ကျွန်တော်ကတော့အကြံပြုပြရတယ်နော်နောက်တစ်ခုကသူတင်လိုက်တဲ့အဲ့ Revol Car ကအဓိကကသူကဘယ်အချိန်နဲ့ကမချိန်တဲ့ချက်တွေရှိလဲမသိဘူးဟိုလောက်စလုံးတစ်လုံးနဲ့ငှက်နှက်ကောင်ပြစ်လိုက်တယ်လို့ပဲအဲ့ဒီ Revol Car ကကိုကျော်စိုးကမဟုတ်ဘူးကိုကျော်စိုးဦးကဗန်ကက်စီးတာနော်ဒီသူတင်လိုက်တဲ့ Revol Car ကအရင်ဦးခင်ကြီးအခုပြန်ကက်ကြီးဖွင့်ပြီးဥက္ကရာဦးခင်ကြီးရဲ့ဝင်ကြီးဘဝတော့လောက်ကမှာခိုးခဲ့တဲ့ဘဝတော့မပြောပါဘူးလောက်ကဘုံကအဲ့ဒီဦးခင်ကြီးရဲ့ဘီယက်ဆိုတာကြီးဗျာအဲ့ Revol ကြီးอ่ะကဲအဲ့ဒါဆိုရင်ကဲ तू ကသတင်းသမားဖြစ်ပြီးမဟုတ်ဘဲနဲ့ဒီ 7J တို့ပါတို့တိုက်ခန်းနံပါတ်ကြီးလဲပြောတော့အဲ့ဒီပြည်သူလူထုတွေအတွက်မစိုးရိမ်ရဘူးလားစဉ်းစားကြည့်ကြည့်နော်ကိုရဲ့မနာလိုမှုတွေလည်းဖြစ်မဲ့ဒါမှမဟုတ်ဒီကောင် PDF တွေနဲ့လည်းဒီကောင်အဖေးယူတွေနောက်တစ်ခုကသူမိမကိုထက်အောင်ကြိုးလဲသူမိမကပ်ပလီမှာကပ်ပလီပါလေမြန်မာနိုင်ငံသားမဟုတ်ဘူးမြန်မာနိုင်ငံသားလည်းပုံတော့နိုင်ငံသားသားကပ်ပလီမှာလေအောင်မင်းဂျိုဆူဟိုပါလေဂျိုဆူဦးလို့ဂျိုဆူဦးဆိုတာဟိုမှာပြေးသွားတယ်ဝါလုံးလို့လေသတင်းမီဒီယာတွေရှိသေးတယ်ဒေါ်စုကြည်လက်ထက်ကအဲ့လိုပဲမြန်မာနိုင်ငံကသတင်းတွေကိုနော်မယောင်းသားပါလို့ပြောလို့မရဘူးဒါအကျိတ်တွေဆက်နေတယ်ပုံလုံးပဲကောပဆန်ရရတကောင်ကလူကြီးတွေထောင်းလိုက်စုံမှာမာမာမာစုံမှာလေကောင်အကုန်လုံးပဲကောင်လေကောင်ပဆန်ရအဲ့ကောင်အဲ့ဒီကောင်ရုပ်ကိုကြီးကလီကမာကြီးမှန်ပဲအဲ့ဒါတော့မှန်ဝိုင်းဆိုဖို့ဒီရေကောင်မှန်ဝိုင်းပါဒီကောင်တော်တွေဝင်သွားတယ်သူများနိုင်ငံသားခံယူတယ်ပြီးမှအခုကြမှာအနေချောင်းအစားချောင်းနဲ့အဲအေးစစ်စစ်နေရတော့ကြတော့အချောင်းသမားအဲ့ကောင်တတိမမှန်ဘူးเนาะအချောင်းသမားချောင်းလို့ဘောမနေတာเนาะအေးဒီဘက်ကတရင်တွေတော့သူမိမကိုပို့ပြီးတော့မှဟိုဘက်ကိုရောင်းစားခိုင်းဘလို့လို့လေဟုတ်တယ်နော်ပြောလို့မရဘူးဒီကောင်နိုင်ငံတကာရောဘာဝင်နေတယ်ဟုတ်တယ်ကောင်အသေးမောင်းလေးကိုကျော်စိုးဦးလို့ကျွန်တော်တို့လူကောင်တွေဟိုတောင်ဒီကောင်တိုက်ခိုက်တယ်ဆိုတော့ဒီကောင်ပတ်စံရမယ်အလို့ဆိုအကုန်လုံးမဲ့ကောင်အဲ့တော့သူမိမကပ်ပလီမသူကအားကြောင့်ဘုလို့လာလဲမဟုတ်ပတ်စိုးတဒန်းဝေကူရတယ်ပြီးတော့အဲ့ဒီလို့အခြေအမြင့်မရှိတဲ့တည်မီဒီယာကိုပြည်တော်သူချက်ကန်ရင်းနဲ့ဖွင့်ပြိုးရေးရုံးမှထားတာတော့ကျွန်တော်အံ့ဩလို့မဆုံးဘူးနော်အဲ့ခံနေလေးဖြစ်ရှိတယ်နော်အဲ့ခံနေလေးတွေ့လို့ပါတွေ့လို့တရားလဲကြပါတယ်ဘာဖြစ်လို့လဲနော်သူ့ကိုငါဖို့ငါ့ကိုသူဖို့အဲ့တော့
လက်ရှိစစ်ကောင်းဆောင်အတိုင်းအဝိုင်းအစပြီးတော့အောက်ခြေဒီစစ်တပ်ကိုထောက်ခံပါတယ်ဆိုတဲ့အတိုင်းအဝိုင်းအထိပါတယ်တယောက်နဲ့တယောက်ချစ်လို့စည်းလုံးနေကြတာမဟုတ်ရှင်းရှင်းပြောရရင်တော့နော်ရလူမှုတွေတက်ရောက်မှုတွေနဲ့တယောက်နဲ့တယောက်ဆက်နွယ်ပတ်သက်ပြီးတော့သူ့ကိုငါစည်းလုံးငါ့ကိုသူစည်းလုံးသူ့ကိုငါဆောင်ငါ့ကိုသူဆောင်အမျိုးမျိုးလုပ်နေကြတာအဲ့ဘလို့ပဲဖြစ်ဖြစ်နော်အောင်မင်းတို့ကောင်မျိုးကတော့နော်ဇော်ဘုန်းကြီးပြောလဲပြောစရာပဲတည်မမှန်လို့ဒီဘွားရောက်နေတာဟုတ်တယ်မလားတော်လှန်ရေးလုပ်ခဲ့တဲ့သူဒီမိုကရေစီအရေးလုပ်ခဲ့တဲ့လူတယောက်ကနော်ဒီမိုကရေစီအရေးအတွက်ဆက်မလောက်ရင်တည်းနေရမယ်ဒါပေမဲ့ဒီမိုကရေစီဖြစ်ရဲ့ရန်သူဖြစ်တဲ့အာဏာရှင်နဲ့တော့ပေါင်းစရာအကြောင်းမရှိဘူးလေဟုတ်တယ်မလားဒါဒီဘွားမှာဘလူမန်နဲ့ဘလူမန်တဲ့ဇော်ဘုန်းဟင်းပြောရတာမှန်တယ်နော်သူပြောတာမှန်တယ်တည်မမှန်တဲ့ကောင်ဆိုတာဒါသူကဲဒါကတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့တွေ့တဲ့အချိန်မှာဘောဘက်မှာတော့တော်တော်လေးကိုတယောက်တယောက်ကြိုက်နေကြတဲ့အခြေအနေဖြစ်ပါရဲ့နော်သူကတော့အပတစ်ဖက်သက်ဘောမပါဘောနော်ကိုလောစဲနေရာမရလောနှခါကြတော့သူတို့အချင်းချင်းပြန်ကြိုက်နေတဲ့အခြေအနေရှိပါရဲ့နော်ဟုတ်ကဲ့အားလုံးပဲအစားဆုံးရှိပေးသူရောက်စတဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီညသတင်းတွေကတော့ဒီလောက်ပါပဲနော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိစ္ဆာမင်းအောင်လာရဲ့စစ်ကပ်ဘေးအနေနဲ့ပေါင်းပါကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါရဲ့နော်